ထိုင်းနိုင်ငံမြောက်ပိုင်းချင်းမိုင်မြို့မှာလိင်စိတ်ခံယူမှုကွဲပြားသူတွေရဲ့ချင်းမိုင်ပရိုက်2024ပွဲမှာမြန်မာနိုင်ငံသားလိင်သူချစ်သူနှစ်ယောက်ကသူတို့ရဲ့မင်္ဂလာပွဲကိုပါဝင်ပြုလုပ်ခဲ့ပါတယ်။ဒီကြောင့်ကိုတော့ဖူးဤနယ်ကရိုက်ကူးတင်ဆက်ပေးထားပါတယ်ရှင်။မြန်မာနိုင်ငံသားလိင်သူချစ်သူတွေဖြစ်တဲ့ညံနဲ့မဲရိုဟာထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပပြုလုပ်ခဲ့တဲ့2024ချင်းမိုင်ပရိုက်မှာသူတို့ရဲ့မင်္ဂလာပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်။ကျွန်တော်တို့ပြီးခဲ့တဲ့နှစ်ကလည်းဒီချင်းမိုင် pride ကိုမမျော်လင့်မဲလာခဲ့တာပေါ့နော်အဲ့ဒီမှာဒီမှာဒီလို gay and lesbian စေ queer စေပေါ့နော် gender မျိုးစုံပေါ့ဒီမှာလက်ထပ်ပွဲရှိတဲ့ဥစ္စာတည်သွားတာအဲတည်သွားတဲ့တော့ကျွန်တော်ဒီနှစ်လည်းဒီလို season မှာပါရင်ကောင်းမယ်ပေါ့နော်ဆိုပြီးတော့စဉ်းစားပြည့်ရာကနေပါဝင်ပြည့်သွားတာပေါ့ဟုတ်ကဲ့ညနေမဲရိုဟာလုပ်ငန်းသဘောအရ online ပေါ်မှာတွေ့ပူခဲ့ကြပေမဲ့2022ခုနှစ်8လပိုင်းမှာမှထိုင်းနိုင်ငံဘန်ကောက်မြို့ကအစည်းအဝေးတစ်ခုမှာမမျှော်လင့်မဲလူချင်းတွေ့ဆုံခဲ့ရကနေခုတော့နှစ်ဦးသဘောတူမင်္ဂလာပွဲကျင်းပခဲ့ကြတာပါ။ဟုတ်ပါလေ။ဘယ်လိုပြောမလဲ။ကျမတို့တွေ့ဆုံမှုကပေါ့နော်။အဲကျမဆိုရင်လို့ရှိရင်ဉာဏ်ပညာပေါ့နော်။ဉာဏ်ပညာကိုအရင်မှတ်မော်ပြီးတော့ဟိုဟာလေးစားတယ်တန်ဖိုးထားတယ်လေနော်အာပြီးတော့ကျမရဲ့အာညံကျမကိုပြန်ပြောတာကတော့ကျမစိတ်ရှိသီးခံတယ်ပေါ့နော်အဲအဲ့လိုမျိုးဆိုတော့ကျမတင်တဲ့ရှေ့ဆက်ရမဲ့ဘဝခရီးလမ်းမှာဉာဏ်ပညာနဲ့ချစ်ချင်းမေတ္တာတရားကအရေးကြီးဆုံးဖြစ်တယ်ပေါ့နော်အဲ့တော့ကျမတို့ဒီဟာကကျမတို့အတွက်ဟို binding ဖြစ်ဖို့အတွက်ပေါ့နော်ပို့ပြီးတော့သိချတဲ့အဲဟိုဟာဆုံးဖြတ်ချက်ဖြစ်သွားတယ်ပေါ့နော်အဲ့ဒါမလို့ကျမတို့ဒီလိုဆုံးဖြတ်ဖြစ်ခဲ့တယ်ပေါ့နော်ဟုတ်ထိုင်းနိုင်ငံဟာလိင်တူလက်ထပ်မှုကိုတရားဝင်အသိအမှတ်ပြုတဲ့နိုင်ငံဖြစ်လာမဲ့ရှေ့ပြေအခြေအနေတွေရှိနေပေမဲ့လက်ရှိချိန်အထိတော့တရားဝင်ဥပဒေမပြထမ်းရသေးပါဘူး။ဒါကြောင့်သူတို့လိင်တူချစ်သူနှစ်ဦးရဲ့မင်္ဂလာပွဲလေးကထိုင်းဆိုရရဲ့တရားဝင်အသိအမှတ်ပြုမှုအရပြုလုပ်တာမဟုတ်ပဲကမ္ဘာလုံးဆိုင်ရာလိင်စိတ်ခံယူမှုကွဲပြားသူတွေအတွက်ပရက်လှူရှားမှုရဲ့အားကိုယူပြီးအခုလိုလက်ထပ်ပွဲပြုလုပ်ခဲ့တာဖြစ်တယ်လို့ညံကဆိုပါတယ်။ဟုတ်ထိုင်းနိုင်ငံမှာခုရချိန်ဒီကတော့ပေါ့နော်သူတို့ဥပဒေတွေရေးဆွဲနေကြတာပေါ့နော် legally အပြင်ကတော့ပထမဆုံးလက်ထပ်ခွင့်ပြုတဲ့ဥစ္စာမျိုးမရှိသေးဘူးပေါ့နော်ဒီဥစ္စာကကြတော့ဒါဆော့ဆော့ပြောသလိုဒီကမ္ဘာ movement အရာပေါ့နော်လူသားချင်းစုစည်းတဲ့ဥစ္စာလူသားချင်းအားပေးမှုပေါ့နော်အဲ့ねကျွန်တော်တို့ကလက်ထပ်ကြတာဖြစ်တယ်ပေါ့နော်အဲ့တော့နိုင်ငံတော်တွေရဲ့legally ဥပဒေကြောင်းအရတိမှတ်ပြုမှုကြောင်းမလို့လက်ထပ်တာတော့မဟုတ်ဘူးပေါ့နော်အဲ့ဒါရဖို့လဲထိုင်းနိုင်ငံလုံနေတယ်အဲ့ဒီအတွက်ကိုလဲကျွန်တော်တို့တွေကအမြန်ဆုံးပေါ့နော်အောင်မြင်ပါစေပေါ့နော်ဒီအောင်မြင်မှုကဒီအားလုံးလူသားအားလုံးရဲ့အောင်မြင်မှုဖြစ်တယ်လို့ကျွန်တော်တို့မြင်တယ်ပေါ့နော်ဟုတ်ကဲ့2024ခုနှစ်အတွက်ထိုင်းနိုင်ငံရဲ့ပထမအဦးဆုံး Pride လအထိမ့်မှတ်ပွဲတော်ကိုချင်းမိုင်မြို့မှာမေလ26ရက်ညနေကကျင်းပပြုလုပ်ခဲ့ရမှာနိုင်ငံခြားသားခရီးသွားတွေအပါအဝင်လူပေါင်း 9,000 ကျော်ပါဝင်ဆင်နွှဲခဲ့တယ်လို့ချင်းမိုင် Pride အရာသိရပါဗျ။ချင်းမိုင်မှာနှစ်တိုင်းပြုလုပ်တဲ့ Pride မှာလိင်စိတ်ခံယူမှုကွဲပြားသူ LGBTQIAN+2 ရဲ့အခွင့်အရေးအတွက်ခြိတက်ပွဲတွေအပြင်ယဉ်ကျေးမှုဖျော်ဖြေပွဲတွေ၊ဂီတအကနဲ့ယဉ်ကျေးမှုကွဲပြားမှုနဲ့တီထွင်ဖန်တီးမှုတွေကိုပြသတဲ့ဖျော်ဖြေပွဲတွေလည်းပါဝင်ပါတယ်။ကျွန်မဖူးအီအီနယ်ပါ။